ထိုင်းနိုင်ငံရဲ့လူသားချင်းစာနာမှုရှေ့ပြေးအကူအညီစတင်လို့အမည်ရတဲ့မြန်မာနယူးခရိုနီကယ်မတ်လ25ရက်မြင်ကွင်းမူမကဆောင်းပါးကိုဖတ်ကြားတင်ပြပေးပါမယ်ရှင်။မကြာခင်လအနည်းငယ်အတွင်းမှာထိုင်းနိုင်ငံကမြန်မာနိုင်ငံကစစ်ဘေးဒုက္ခသည်တွေအတွက်လူသားချင်းစာနာမှုအကူအညီပေးဖို့အစီအစဉ်ကိုပြင်ဆင်ခဲ့ပြီးတော့မတ်လ25ရက်နေ့မှာတော့ရှေ့ပြေးအကူအညီပေးတာကိုစတင်လိုက်ပြီးဖြစ်ပါတယ်။ယမန်နစ်ကရွေးကောက်ပွဲပြီးတဲ့နောက်မှာဖွဲ့စည်းခဲ့တဲ့ထိုင်းအစိုးရအသက်အနေနဲ့မြန်မာနိုင်ငံကလက်နက်ကင်ပဋိပက္ခတွေကြောင့်အကူအညီလိုအပ်နေသူတွေကိုကူညီမဲ့အစီအစဉ်အဖြစ်ပထမဆုံးစတင်လိုက်တာဖြစ်ပါတယ်။ယခင်ဆီယနာတန်ရမှာဦးဆောင်ခဲ့တဲ့ဗိုလ်ချုပ်ကြီးပရာရော့လက်ထက်မှာတော့ထိုင်းနိုင်ငံအနေနဲ့လူသားချင်းစာနာမှုအကူအညီကိုပေးအပ်တာမျိုးလှုပ်ဆောင်ခဲ့တာမရှိခဲ့ပဲထိုင်းနိုင်ငံကစစ်ကောင်စီအစိုးရနဲ့ထိတွေ့ဆက်ဆံပြီးတွေ့ဆုံဆွေးနွေးမှုမျိုးဖြစ်ပေါ်လာအောင်စူးစမ်းမှုမျိုးသာရှိခဲ့ပါတယ်။ယမန်နှင့်ဇူလိုင်လမှာထိုင်းနိုင်ငံသားရေးဝန်ကြီးဖြစ်သူကိုစစ်ကောင်စီကဂျွန်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ပေးခဲ့ပါတယ်။ဒါပေမဲ့အဲ့ဒီတွေ့ဆုံမှုကထူးခြားတဲ့အကျိုးရလဒ်တစုံတရာတော့ပေါ်ထွက်လာတာမရှိဘဲမေလရွေးကောက်ပွဲအပြီးလအတန်းကြာမှာတပ်စင်ရဲ့သမီးဖြစ်သူဦးဆောင်တဲ့ပါတီကအစိုးရဖြစ်လာခဲ့တာပါ။ဒီလိုအရသာအစိုးရဖွဲ့စည်းခဲ့ပြီးတဲ့နောက်ထိုင်းနိုင်ငံအနေနဲ့မြမရေးမှာပထမဆုံးလှုပ်ဆောင်မှုလို့ဆိုရင်အခုလူသားချင်းစာနာမှုရှေ့ပြေးအကူအညီပေးရတဲ့အစီအစဉ်ပဲဖြစ်ပါတယ်။မြန်မာနိုင်ငံကအာဏာသိမ်းစစ်တပ်ကိုစန့်ကျင်သူအများဆုံးခိုးလုံနေထိုင်ကြတဲ့ထိုင်းနိုင်ငံအနေနဲ့အခုလိုရှေ့ပြေးကူညီပေးရမှာတစ်ဖက်အဖွဲ့အစည်းအဖြစ်စစ်ကောင်စီအစိုးရလက်အောက်ကမြန်မာနိုင်ငံကြက်ချိန်ညီအသင်း MRCS နဲ့ဆက်သွယ်လှုပ်ဆောင်တာကိုဝေဖန်ပြောဆိုကြတာရှိသလိုထိုင်းနိုင်ငံအနေနဲ့လူသားချင်းစာနာမှုအကူအညီတွေပေးရရမှာအမျိုးသားညီညွတ်ရေးအစိုးရရဲ့ဝန်ကြီးဌာနလိုတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေလိုမျိုးနဲ့ထိတွေ့ဆက်ဆံတဲ့ဆိုတဲ့ဝေဖန်ချက်တွေလည်းရခိုင်လူတွေကရှိနေခဲ့တာပါ။အဲ့လိုမဟုတ်ခဲ့ရင်ထိုင်းနိုင်ငံကပေးရတဲ့အကူအညီတွေကအမှန်တကယ်လိုအပ်နေတဲ့သူတွေစီအမှန်တကယ်စစ်ဘေးရှောင်နေတဲ့သူတွေစီရောက်ရှိနိုင်ပါမလားဆိုတဲ့စိုးရိမ်မှုတွေရှိနေခဲ့တာဖြစ်ပါတယ်။အခုသတင်းထုတ်ပြန်ချက်တွေရေးသားချက်တွေအရပထမဆုံးအတော့အကူအညီအနေနဲ့လူဦးရေ 2,000 စာအထက်အစားအသောက်ရိတ်ခါနဲ့အခြားအသုံးဆောင်ပစ္စည်းတွေကိုကရင်ပြည်နယ်ကနေရာ3နေရာမှာပေးဝေဖို့စီစဉ်ထားတဲ့သဘောလို့သိရပါတယ်။ကော့ဂရိတ်မြို့နယ်တွေကနဘူးကျေးရွာဖအန်ခိုင်နယ်ကပိုင်ကြုံနဲ့တာမညဒေသတွေကစစ်ဘေးရှောင်တွေကိုပေးရမယ်လို့သတင်းတွေမှာဖော်ပြထားပါတယ်။နဘူးကျေးရွာကကော့ဂရိတ်မြို့နယ်တွေကစစ်ဘေးရှောင်တွေတင်းရှောင်နေထိုင်ကြတဲ့ကျေးရွာတွေရွာဖြစ်ပြီးပိုင်ကြုံကတော့ဖအန်ခိုင်လှိုင်းဘွဲမြို့နယ်တွေကကျေးရွာတွေရွာဖြစ်ပါတယ်။တာမညကတော့အိနာကျေးရွာအနီးဖအန်ကော့ဂရိတ်ကားလန်းတဘေးမှာရှိတဲ့ကျေးရွာတွေရွာဖြစ်ပါတယ်။ထိုင်းနိုင်ငံထံကနေလက်ခံရယူပြီးစစ်ဘေးရှောင်တွေကိုဝင်ကပေးဖို့တာဝန်ယူထားတဲ့မြန်မာနိုင်ငံကြက်ချင်ကြီးအသင်းဟာဆိုရင်နိုင်ငံရေးအရလွတ်လပ်တဲ့အဖွဲ့အစည်းတည်းရဲ့မဟုတ်တဲ့အပေါ်မှာဝေဖန်မှုတွေရှိနေပေမဲ့ထိုင်းဆိုရအနေနဲ့ကတော့အခုလိုစစ်ကောင်စီနဲ့အစိုးရချင်းစကားပြောဆိုပြီးပေးပို့တဲ့အကူအညီကိုလွတ်လပ်တဲ့အဖွဲ့အစည်းလိုမျိုးကတဆင့်ကူညီခွင့်ရဖို့စစ်ကောင်စီဘက်ကခွင့်ပြုခြင်းမရှိတာကြောင့်မြန်မာနိုင်ငံကြက်ချင်ကြီးအသင်းကိုဆက်သွယ်ဆောင်ရွက်တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။မြန်မာနိုင်ငံကြက်ချင်ကြီးအသင်းဟာအပြစ်မှန်းကြည့်မယ်ဆိုရင်တော့တီးကြလွတ်လပ်တဲ့အဖွဲ့အစည်းတစ်ခုလို့ယူဆရပါပဲ။ကြက်ချင်ကြီးအသင်းရဲ့ဒါရိုက်တာအဖွဲ့ဝင်ဥက္ကဋ္ဌတို့လိုကိုခန့်အရာမှာအစိုးရအနေနဲ့ဝင်ရောက်ဆွတ်ဖက်လေးရှိပြီးတော့အာဏာရအစိုးရကသဘောတူထောက်ခံတဲ့အစိုးရဝန်ထမ်းဟောင်းတွေကဒါရိုက်တာအဖွဲ့ဝင်အဖြစ်ခန့်အပ်ပြီးအာဏာရအစိုးရရဲ့မူဝါဒတွေကိုဘယ်တော့ခါမှစန့်ကျင်လှုပ်ဆောင်လို့မရှိတဲ့အဖွဲ့အစည်းဖြစ်တာကြောင့်လွတ်လပ်တဲ့အဖွဲ့အစည်းတစ်ခုတော့မဟုတ်တာအမှန်ပဲဖြစ်ပါတယ်။ထိုင်းနိုင်ငံအနေနဲ့မြမအရေးမှာထိုင်းစစ်တပ်ကမြမစစ်ကောင်စီနဲ့ရင်းနှီးတဲ့နှစ်ဖက်ဆက်ဆံရေးရှိသလိုထိုင်းနိုင်ငံရေးပါတီတွေရဲ့အထက်မှာလည်းမြမနိုင်ငံဒီမိုကရေစီအရေးလှုပ်ရှားမှုကိုစာနာတဲ့ MFP ပါတီလိုနိုင်ငံရေးပါတီတွေရှိတာဖြစ်ပါတယ်။ထိုင်းနိုင်ငံကိုယ်တိုင်ကစစ်တပ်ရဲ့ဩဇာအကျိုးစီးပွားတွေကိုအတိုင်းအတာတစ်ခုထိထည့်သွင်းစဉ်းစားပြီးတော့မူဝါဒတွေလက်တွေ့ကျင့်သုံးမှုတွေလှုပ်ဆောင်နေတဲ့နိုင်ငံဖြစ်လို့မြမဒီမိုကရေစီရေးကိုစန့်ကျင်လှုပ်ဆောင်နေတဲ့အင်းဒီဂျင်းနိုင်ငံမဟုတ်သလိုမြမအတိုက်ခံတွေကိုပုံမှန်လေးလေးထောက်ခံမဲ့အလားအလာလဲမျှော်လင့်လို့မရပါဘူး။အခုလူသားချင်းစာနာမှုအကူအညီပေးရေးအစီအစဉ်ဟာထိုင်းဆိုရတဲ့ရဲ့မြမအရေးနဲ့ပတ်သက်လို့စတင်လှုပ်ဆောင်မှုတစ်ခုမြန်မာနဲ့ပတ်သက်လို့အာဆီယံအဖွဲ့ကချမှတ်ထားတဲ့သဘောတူညီမှု၅ချက်ထဲကတစ်ချက်လဲဖြစ်လို့ထိုင်းနိုင်ငံရဲ့နိုင်ငံရေးပုံရိပ်အတွက်ရည်ရွယ်လှုပ်ဆောင်တာလဲဖြစ်ကောင်းဖြစ်နိုင်ပါတယ်။အခုလိုလူသားချင်းစာနာမှုအကူအညီပေးမဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့အရင်လတွေတုန်းကဒါဘော့စ်အစည်းအဝေးလိုမျိုးအမေရိကန်နိုင်ငံဝါရှင်တန်မှာနိုင်ငံသားရေးဝန်ကြီးဘလင်ကန်နဲ့တွေ့ဆုံစဉ်လိုမျိုးမှာထိုင်းနိုင်ငံသားရေးဝန်ကြီးကတင်ပြခဲ့ပြီးထောက်ခံအားပေးမှုရထားတဲ့အစီအစဉ်တစ်ခုလည်းဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းမှာတော့လက်နက်ကိုင်ပဋိပက္ခတွေအကြားလူသားချင်းစာနာမှုအကူအညီအရေးတကြီးလိုအပ်နေတဲ့ဒေသတွေများစွာရှိနေပေမဲ့ဝင်ရောက်ခွင့်ပေးဝေခွင့်အကန့်အသတ်တွေရှိနေတာကြောင့်စကိုင်းရခိုင်ကရင်နီရှမ်းပြည်နယ်နဲ့ကချင်ပြည်နယ်တို့လိုဒေသတွေမှာ
ဘယ်နိုင်ငံကအဖွဲ့အစည်းမှအကူအညီပေးခွင့်မရတဲ့စစ်ဘေးရှောင်တွေလည်းအများအပြားရှိနေစေဖြစ်ပါတယ်။2021ခုနှစ်နောက်ပိုင်းဖြစ်ပွားလာတဲ့လက်နက်ကင်တိုက်ပွဲတွေကနိုင်ငံရေးအရနယ်မြေသိမ်းပြီးအုပ်ချုပ်ရေးထူထောင်နိုင်မှုအထိရည်ရွယ်တဲ့နယ်မြေသိမ်းယူရေးတိုက်ပွဲတွေဖြစ်ပြီး2021ခုနှစ်မတိုင်ခင်ဆယ်စုနှစ်တွေမှာဖြစ်ပွားနေတဲ့လက်နက်ကင်ပဋိပက္ခတွေနဲ့အလားတူမတူဘဲမြို့တွေရွာတွေပျက်စီးမှုပုံမှန်များပြားတာအရသာအသက်ဆုံးရှုံးမှုများပြားတာနေအိမ်နဲ့ပိုင်ဆိုင်မှုတွေပျက်စီးဆုံးရှုံးမှုများတာတွေကထူးခြားတဲ့ဝိသေသလက္ခဏာတွေလို့ဆိုရမှာဖြစ်ပါတယ်။ရခိုင်ကာလတွေတုန်းကလက်နက်ကင်တိုက်ပွဲတွေလို့ပွင့်လင်းရာသီတွေမှာတိုက်ပွဲဖြစ်ပွားပြီးတော့မိုးရာသီလိုမျိုးမှာတစ်ဖက်နဲ့တစ်ဖက်ပြင်းပြင်းထန်ထန်မတိုက်ခိုက်ကြဘဲအခြေချထိန်းချုပ်ထားရနေရာတွေမှာသာနေနေကြတဲ့သဘောမျိုးလဲမဟုတ်ကြတော့ဘဲမိုးရာသီတရာသီလုံးမှာလဲတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေလေရှိတာတွေ့ရမှာပါ။အခုလက်နက်ကင်ပြိပခါတွေကအစုံဖြတ်သဘောကိုစောင့်တဲ့တိုက်ပွဲတွေအဖြစ်နှစ်ဖက်လုံးကယူဆနေကြပြီးတော့အရက်သားတွေရဲ့စစ်ဘေးတင်းရှောင်ခွင့်အကူအညီရယူခွင့်ပိုင်ဆိုင်မှုစတာတွေကိုအလေးမထားကြတော့တာကြောင့်မြမတပိုင်းမှာစစ်ဘေးရှောင်အရေးအတွက်အများဆုံးကာလအဖြစ်လဲရောက်ရှိလာနေတာဖြစ်ပါတယ်ရှင်။